ကျွန်တော်တို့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 ကျွန်
ကျွန်တော်တို့ရဲ့ကမ္ဘာ့ဖလားဘလုံးပြွဲဟာအခုဆိုရင်တစ္ဆတ်တစ်ချိန်တိုင်းရှိနေခဲ့ပါပြီ။ထားခရှိကမ္ဘာ့ဖလားကြံပွဲမှာပါဝင်ရှိနိုင်ကြမဲ့အသင်းရဲ့အတွက်စုစုပေါင်း38နိုင်ငံရှိပြီးတော့လက်ခံကျင်းပမဲ့အင်ရှင်ကတော့ကမ္ဘာ့အေရိယာအကျယ်ဆုံးနိုင်ငံဖြစ်တဲ့ရုရှားနိုင်ငံပဲဖြစ်ပါတယ်။ ရှင်ရောရှားနိုင်ငံကလည်းဒီတခြားနိုင်ငံကိုသာသူ32တပင်းဟာကမ္ဘာနိုင်ငံပေါ်မှာတစ်ဆယ်တည်းကနေစုံလိုက်ခြေစစ်ပွဲတွေကိုအဆင့်ဆင့်ဖြတ်ကျော်ပြီးတော့ကမ္ဘာဖလားတိုင်းဝဲကြီးကိုဂျုံးဝဲရခဲ့ပါပြီ။အကောင်းဆုံးဆိုတာတစ်ခုပဲရှိပါတယ်။ဒီ32တပင်းတွေကမှာအကောင်းဆုံးတပင်းပဲချန်ပီယံဖြစ်ခွင့်ရပါပါ။ချန်ပီယံဆိုတော့ဆွမ်းပုံတိုက်ပွဲဝင်ရှင်ပြန်ရမယ်။နိုင်ငံ
4天ပါဝင်ပါတယ် group A မှာ Egypt Russia Saudi Arabia Uruguay အကောင်းဆုံးဆိုတာတခုလည်းရှိတယ်ဆိုရင်ကျွန်တော်ကတော့ Ancient Athens Russia group B မှာ Iran Morocco Portuguese Spain အကောင်းဆုံးဆိုတာတခုပဲရှိတယ်မိုးကတော့ Spain group C မှာ Australia ပြင်သစ် Denmark Peru အကောင်းဆုံးဆိုတာတခုပဲရှိတယ်ဆိုရင်ရှင်းစင်ကတော့ပြင်သစ် group D မှာ Argentina Iceland Croatia Nigeria အကောင်းဆုံးဆိုတာတခုပဲရှိတယ်ဆိုရင်ကျွန်တော်ကတော့ Argentina group E မှာ Brazil Serbia Costa Rica Switzerland အကောင်းဆုံးဆိုတာတခုလည်းရှိရဆိုရင်လာပြရတော့ Brazil group F မှာ Germany Mexico တောင်ကိုရီးယား Sweden အကောင်းဆုံးဆိုတာတခုပဲရှိမှာဆိုရင်ကျွန်မကတော့ Germany group G မှာ Belgium Panama England Tunisia အကောင်းဆုံးဆိုတာတခုပဲရှိရဆိုရင်တော့ကျွန်တော်ကတော့ဘောလုံးကိုယ်ရဲ့ England group H မှာ Colombia Poland Japanစင်ဂူအကောင်းဆုံးဆိုတာတခုတည်းပဲရှိတယ်ဆိုရင်ကျွန်တော်ကတော့ချွေအောင်မော်လင်းချိန်နဲ့တောက်ပါနေတဲ့ကိုလံဘီယာဘောလုံးအားသားလေးကိုချစ်မြတ်လို့လေဒီကမ္ဘာလုံးကပရိသတ်တွေအတွက်တော့ကမ္ဘာဖလားပြိုင်ပွဲကြီးကရှင်ခုံစိတ်လုံးရှားစရာတွေကိုအမြင့်ဆုံးပေးနိုင်တဲ့ပြိုင်ပွဲတစ်ခုဖြစ်တယ်ဆိုတာသံတရားဖြစ်စရာမရှိပါဘူးဒါကြောင့်မြန်မာပြည်ကဘောလုံးပရိသတ်တွေလည်းကမ္ဘာပေါ်ကတခြားပရိသတ်တွေနဲ့အတူကမ္ဘာဖလားဘောလုံးပြိုင်ပွဲကြီးကိုလက်မလွတ်တမ်းအားပေးကြမှာကတော့သိကြနေပါတယ်ဒီလိုအားပေးကြတဲ့အမြင်ဝင်တွေ၊ပြိုင်ပွဲသုံးသပ်ချက်တွေ၊ကမ္ဘာဖလားနဲ့သက်ဆိုင်တဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုခန်းစားနိုင်ဖို့ 11 Broadcasting ကနေတိုက်ရိုက်ထုတ်လွှင့်ပေးတော့မှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးဖို့ဖိတ်ခေါ်လိုက်ပါရစေခင်ဗျာ။ကမ္ဘာဖလားချန်ပီယံနဲ့အတူအကောင်းဆုံးဆိုတာတစ်ခုရဲ့ရှိရဲ့